Dispatch ကနေဖော်ထုတ်ခဲ့တဲ့တောင်ကိုရီးယားနေပညာရှင်ဆောင်တွေများ Dispatch တင်ဌာနဟာနေ့တိုင်းဇန်နဝါရီလ၁ရက်နေ့မှာတောင်ကိုရီးယားနေပညာလောကရဲ့နာမည်ကြီးဆုံးတွေတွေကိုဖော်ထုတ်လေးရှိပါတယ်ဒီလိုဖော်ထုတ်တဲ့သတင်းများစုဟာမှန်ကန်မှုရှိတာကြောင့်ပရိသတ်တွေဟာဇန်နဝါရီလ၁ရက်နေ့ရောက်ဖို့ကိုစိုးရိမ်တကြီးမျှော်လင့်ကြလေးရှိပါတယ်ကိုယ်သဘောကျတဲ့မင်းသားမင်းသမီးတွေပါနေမလားဆိုပြီးစိုးရိမ်တကြီးမျှော်လင့်ကြလေးရှိတဲ့Dispatch ကနေဖော်ထုတ်တဲ့အတွေ့အကြုံတွေမှာနမေကြီးလူတီများပြီးပရိသတ်တွေကိုအံ့ဩစေခဲ့တဲ့အတွေ့အကြုံကိုဖော်ပြပေးသွားပါမယ်။ Kim Tae-hee and Rain တောင်ကိုရီးယားရဲ့အလှဘရင်မလို့သတ်မှတ်ထားကြတဲ့မင်းသမီး Kim Tae-hee နဲ့သရုပ်ဆောင်ဆိုတော့တယောက်ဖြစ်နမေကြီးနေတဲ့ဆိုတော့ Rain တို့ကို23ခုနှစ်မှာ Dispatch ကနေဖော်ထုတ်ခဲ့တာဖြစ်ပါတယ်။ဒီသတင်းဟာပရိသတ်တွေကိုသာမကတာမန်လူတွေပါအတော်လေးအံ့အားသင့်သွားစေခဲ့တဲ့သတင်းဖြစ်ပါတယ်။နယောက်သားဟာကြော်ညာရိုက်ကူရေးတစ်ခုမှာဆုံခဲ့တာဖြစ်ပြီးတော့အဲ့ဒီအချိန်ကလေးက Rain ဘက်ကနေပြီး Kim Tae-hee ကိုသဘောကျခဲ့တာပါဒါပေမဲ့အစောပိုင်းမှာတော့ Kim Tae-hee ဟာ Rain ကို၅ချိန်တိတိညင်ပယ်ခဲ့ပေမယ့်နောက်ဆုံးကြမှာလက်ခံလိုက်တာပါဒိတ်တင်သတင်းထွက်ပြီးသိမကြခင်မှာပဲ Rain စစ်မှုထမ်းခဲ့ရပေမယ့်နယောက်သားဟာမပြတ်သွားပဲဆက်ပြီးလက်တွဲခဲ့ကြပါတယ်နောက်ဆက်ခုနှစ်ခုနှစ်မှာတော့မင်္ဂလာဆောင်ကြပြီးတော့ခုချိန်မှာတမီလေးနယောက်တောင်ရနေပြီပဲဖြစ်ပါတယ်ယွနာအန်လီဆောင်ကီမင်းကလေးအိုင်ဒေါ်အဖွဲ့ Girl Generation ရဲ့အဖွဲ့ဝင်ဖြစ်တဲ့ယွနာနဲ့ဆူရောမင်းသားလီဆန်ကီတို့ဟာလေ24ခုနှစ်နှစ်စာပိုင်းမှာ Dispatch ကနေဖော်ထုတ်လိုက်တဲ့အတွေ့ဖြစ်ပါတယ်။သတင်းဌာနရဲ့ဖော်ပြချက်အရသူတို့ဟာ2023ခုနှစ်ကတည်းကတွေ့နေကြတာဖြစ်ပြီးအချင်းချင်းအတော်လေးလိုက်ဖက်မှုရှိတယ်လို့သိရပါတယ်။ဒါပြင်လီဆန်ကီကိုယ်တိုင်ကလေသူ့ရဲ့ဆန်ပြမင်းကလေးပုံစံဟာယွနာပါဆိုပြီးရှိုးရီမှာပြောထားပူတာကြောင့်ပရိသတ်တွေကိုယ်တိုင်ကလေဒီအတွေ့လေးကိုသဘောတူခဲ့ကြပါတယ်။Agency ဘက်ကလည်းအပြေအဝါစပို့ပေးပြီးတော့နှစ်ယောက်သားကလည်းလိုက်ဖက်တာကြောင့်ကြာရှည်တွေးမယ်လို့ထင်ခဲ့ကြပေမယ့်95ခုနှစ်မှာတော့နှစ်ယောက်သားဟာလမ်းခွဲသွားခဲ့ကြပါတယ်လမ်းခွဲရတဲ့အကြောင်းရင်းကတော့အလုပ်တွေများလွန်းတာကြောင့်အတူတူတွေးဖို့အချိန်မရှိလို့ဆိုတဲ့အကြောင်းပြချက်နဲ့ဖြစ်ပါတယ်ဂျင်းနီယန်ခိုင်96ခုနှစ်မှာတော့ Dispatch နှစ်သစ်အတွဲဖြစ်အီဆိုဖွဲ့ဝင်ခိုင်နဲ့ Blackpink အဖွဲ့ဝင်ဂျင်းနီတို့အတွဲကိုဖော်ထုတ်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကအီဆိုနဲ့ Blackpink အဖွဲ့တွေဟာဒီရင်ပြပါမှာအတော်လေးနမေကြီးရေပန်းစာနီချင်းဖြစ်တာကြောင့်ဒီသတင်းဟာပရိသတ်ထောင်ပေါင်းများစွာကိုထိတ်လန့်စေခဲ့ပါတယ်။သတင်းကိုခိုင်ရဲ့အေဂျင်စီကအတည်ပြုပေးခဲ့ပေမယ့်ဂျင်းနီရဲ့အေဂျင်စီကတော့အနုပညာရှင်ရဲ့ကိုရီးကိုတာကိစ္စသားဖြစ်တဲ့ဆိုပြီးထုတ်ပြန်ခဲ့ပါတယ်။သတင်းတွေကနှစ်ယောက်သားဟာလျှို့ဝှက်တွေ့ဆုံကြလေးရှိပြီးတော့စင်တူအသုံးဆောင်တွေကိုပါတိတိတသားမျှဝေသုံးစွဲနေကြတာဖြစ်ပါတယ်။ဒါပေမဲ့သတင်းထွက်ပြီးသုံးပတ်အကြာမှာတော့နှစ်ယောက်သားဟာလမ်းခွဲလိုက်ကြပြီဖြစ်ကြောင်းအေဂျင်စီတွေကနေတဆင့်ကြေညာခဲ့ပါတယ်။လမ်းခွဲရတဲ့အကြောင်းရင်းကိုထုတ်ဖော်ပြောပြခြင်းမရှိခဲ့ပေမယ့်အများစုကတော့သူတို့တွေတတင်းဟာကုမ္ပဏီတစ်ခုရဲ့ရှယ်ယာတွေကိုတိုးလာစေဖို့လှည့်ကွက်တစ်ခုသားဖြစ်ကြောင်းပြောခဲ့ကြပါတယ်။ Human and So Yin Jin 92ခုနှစ်မှာတော့ပရိသတ်တွေအလိုချင်းဆုံးအတွဲလေးဖြစ်တဲ့မင်းသား Human နဲ့မင်းသမီးဆိုရည်ချင်းတို့ကို Dispatch ကနေပြီးတွဲနေကြောင်းအထောက်အထားရင်းနဲ့တကွခြားပြခဲ့ကြပါတယ် Crash Landing on You ဇက်ကားရိုက်ပြီးမှဇက်ကားထဲမှာ Chemistry မိလွန်တာကြောင့်အပြင်းမပါအတူတွဲသွားဖြစ်ဖို့ပရိသတ်တွေမျှော်လင့်နေကြတဲ့ဒီတွဲလေးဟာစစတုံးကထွက်လာတဲ့ Dating သတင်းတွေကိုညင်ခဲ့ကြပါတယ်အမှန်တော့ Human နဲ့ဆိုရည်ချင်းတို့ဟာ Crash Landing on You မှာဒုတိယအကြိမ်အလုပ်တွဲလုပ်ကြတာဖြစ်ပြီးအရင်ကလည်းအတူတူတွဲလုပ်ပူသူပါ Dispatch ကနေဖော်ထုတ်ပြီးတဲ့နောက်မှာတော့နှစ်ဖက်စလုံးကအတည်ပြုပြီးတော့2022ခုနှစ်မှာတော့မင်္ဂလာပွဲကျင်းပခဲ့ကြပါတယ်ခုချိန်မှာတော့ချစ်စရာကောင်းတဲ့သားလေးတယောက်ကိုပိုင်ဆိုင်ထားကြပြီးတော့ပျော်စရာကောင်းတဲ့အိမ်ထောင်တစ်ခုကိုဖန်တီးနေကြပါတယ် IUNလီဂျောင်ဆော့ဒီအတွဲလေးကတော့တောင်ကိုရီးယားအနုပညာလောကတစ်ခုလုံးကိုလုံးဝတုံ့လောက်သွားစေခဲ့တဲ့အတွဲလေးပါအစောရောအနေနဲ့ရောမင်းသမီးတယောက်အနေနဲ့ပါထိတ်တန့်စင်မရက်တည်နေတဲ့ IU နဲ့မင်းသားလီဂျွန်ဆော့တို့ဟာတွဲနေကြပြီဖြစ်ကြောင်း Dispatch ကနေပြီး2023ခုနှစ်ဇန်နဝါရီလ10ရက်နေ့မှာကြေညာခဲ့တာပါအမှန်တော့သူတို့နေရာဟာ2023ခုနှစ်ကတည်းကယင်းဒီရဲ့တငယ်ချင်းတွေဖြစ်ရှိလာကြတာဖြစ်ပြီးတော့သူတို့ရဲ့ယင်းဒီမှုကိုပရိသတ်တွေလည်းသတိထားကြပါတယ်ဒိတ်တင်သတင်းထွက်ပြီးရတဲ့နေရာစလုံးဟာသူတို့ကိုယ်ပိုင်ဆိုရှယ်မီဒီယာတွေကနေတက်ဆက်ပရိသတ်တွေကိုသူတို့အချက်ကိုအားပေးဖို့နဲ့ပျော်ပျော်နေသွားကြမယ့်ကြောင်းစာရေးပြီးပြောခဲ့ကြပါတယ်။အထူးသဖြင့်လီဂျွန်ဆော့ဟာအယူကိုသူလေးစားရတဲ့နှစ်တွေအကြာကြီးတစ်ဖက်သက်ချစ်ခဲ့ရတဲ့ကြောင်းဖော်ပြထားတာကြောင့်ပရိသတ်တွေကသူတို့နေရာကိုအများကြီးအားပေးထောက်ခံခဲ့ကြပါတယ်။လက်ရှိအချိန်ထိလည်းနေရာသားဟာအရေးကြီးတဲ့အချိန်တွေမှာအတူတူရှိရင်လက်တွေမြင်နေကြတော့မယ်ဖြစ်ပါတယ်။လီဂျေဝွန် and Karina 94ခုနှစ်အတွက်တော့
မကြသေးခင်ကမှာထုတ်ပြန်သွားခဲ့တဲ့အတွေ့အလေးပဲဖြစ်ပါတယ်။မင်းသားလီကျဲဦးနဲ့နမဲကြီးအိုက်တိုဖွဲ့ Fashion show marongale, beating get time zapido, a dolly yenny doja bon borre through her, Italy bowing, so mu mava, date relocate zavari. I do pep the data, some of any other carina, Lidze wune debut, do aim be naga bentangu, mezakana labi, a lumiare attains the artigani. Maya ya out dizare lo, drema pop ya tavari, did ring on nepe eating cigar debut tapi biro, throw near her, gumat to do, sasan ye go satinita. Impossible, he asked, drama, digamina, diapi, bowing tabari.